ကဲခုဆိုလို့ရှိရင်ယတတတာဘာသာပြန်စာပေဘွဲတော့ဖွင့်ခွဲခန်းတော့ကြည့်ပြီးသွားပြီဆိုတော့နောက်ထပ်ဘွဲခန်းတစ်ခုတက်ပြီးတင်ဆက်ပေးကြမှာလေဗျာဒါကုစားပြီးသွားတာဘွဲတွေပါဟုတ်ကဲ့ပါဒီဘွဲကတော့ဒါ YGM EDM Festival ဘွဲရဲ့မြင်ကွင်းတွေကိုပြည်သက်တွေသိရှိစေဖို့တင်ဆက်ပေးသွားမှာဖြစ်ပါတယ်အာဒီဘွဲကတော့ဒါစနေနေ့ကကျင်းပပြုလုပ်သွားတာဖြစ်ပေမဲ့လို့ဒါပြည်သက်တွေကိုကျွန်တော်တို့ကဒီမှာတင်ဆက်ပေးနေတဲ့အရာဆိုလို့ရှိရင်တော့ဒါအကုန်လုံးအချိန်နဲ့တပြင်းချင်းတင်ဆက်ပေးနေတယ်ဒါပေမဲ့ဒီဘွဲလေးကိုတော့ဒါကျင်းပပြုလုပ်ခဲ့တဲ့ပုံရိပ်တွေကိုပြည်သက်တွေသိရှိစေခြင်းနဲ့အတွက်ကြောင့်မလို့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြန်ပြီးခံစားစေခြင်းနဲ့အတွက်ပေါ့နော်။ဒီတော့ဒါပြန်ပြီးခံစားစေခြင်းနဲ့ဆိုတော့ကိုစောကြီးရောအဲ့ချိန်တော့ဘယ်လိုမျိုးခံစားခဲ့ရလဲပြောပြပါမယ်။အဲ့တော့ဘယ်လိုခံစားခဲ့ရလဲဆိုတော့ဒါလူတွေလည်းတော်တော်များများလာကြတယ်။ပြီးတော့အမှုပညာရှင်တွေလည်းအများကြီးဆိုတော့ဒါအားလုံးကလည်းသဘောကျကြတယ်။ပြီးတော့ဒီပွဲရဲ့အစမှာဆိုလို့ရှိရင် An Invader ဖွဲ့ရဲ့ဒါသူရဲ့ EDM တချင်းနေနဲ့သူစတင်လိုက်တာ။ပြန်တော့ခံစားစေခြင်းပါပဲ။ဟုတ်ပါပြီဗျ။ဒီတော့ပြည်သက်တွေကိုဒါဒီစီsignature EDM နဲ့နောက်ပြီးတော့ဒါ hip hop show နောက် hip hop show ရအများကြီးစုံခဲ့တဲ့ပွဲလို့ပြောလို့ရမယ်ဒီတော့ဒီပွဲကိုပြန်ပြီးတော့ခံစားစေခြင်းနဲ့အနေနဲ့ထပ်ပြီးတင်ဆက်ပေးလိုက်ချင်ပါတယ်ဗျာဟောလာတော့တကယ်ချင်းနေနေပေါ့ဒီလာဖြစ်တာကတော့ကျွန်တော်တို့ HBO promotion ပွဲမှာကျွန်တော်တို့တိတ်ခွေဝင်နဲ့လက်မှတ်ပေါလို့ရောက်လာတာပေါ့ YGM festival အော်အရင်ပြောပါရဲ့ဒီလိုလားတကယ်ချင်းပေါ့တကယ်ချင်းသွားတင်နေဆိုလို့အာအဖော်လိုက်လား music အကုန်လုံးတော့ໃຊပါရဲ့ EDM music လည်းໃຊတယ်အကုန်လုံးတော့ໃຊပါရဲ့ခန္ဓာချက်ကတော့အကုန်လုံးအတူတူပါပဲ YGM EDM festival ကျွန်တော်တို့ခါတိုင်းဆိုနေတဲ့ rapper တွေကြီးပဲလို့မျိုးအစိုးတော်တွေကြီးပဲဆိုတဲ့ပွဲမဟုတ်ဘူးပေါ့နော် DJ သမားတွေနဲ့ပေါင်းပြီးတော့ကျွန်တော်ဖြောင်းဖြောင်းတင်ဆက်တဲ့ပွဲဆိုတော့အာပရိသတ်တော်တော်တမျိုးထုမဲ့ပွဲလို့တော့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကျွန်တော်ကလူစစ်တိုင်ကိုခံစားနိုင်တယ်ပေါ့နော်ဒီ EDM ကလည်းလူငယ်တိုင်းလူငယ်တိုင်းနဲ့အရန်တိုက်ဆိုင်နေပြီးတော့သူတို့ပြစိတ်ညစ်တဲ့အချိန်ပဲဖြစ်စေဘလိုပဲဖြစ်စေစိတ်ကိုပျော်ရွှင်စေတဲ့ music လို့ကျွန်တော်တော့ထင်တယ်ဗျအော်ဒီလိုမျိုးဒီ EDM party တွေမြန်မာနိုင်ငံမှာအဲ့လိုမျိုးဒီနိုင်ငံခြားလူတွေလိုမျိုးနိုင်ငံခြားပွဲတွေလိုမျိုးဒီခြေပွဲတွေအများကြီးဖြစ်လာတာကိုကျွန်တော်အရန်ခုံယူပါဒီတက်မကလည်းအများကြီးလှုပ်တင်တယ်လို့ထင်ပါတယ်ဟုတ်ဆိုတာမျိုးတက်တော့ဒီဟာကိုတင်ဆက်မှုတစ်မျိုးပေါ့နော်ဟိုပုံမှန် show way လို့ပါပဲဟို show လုပ်တယ်ပေါ့နော် show မှာ sorry ဆိုရဲပြီးတော့ဒီ jail မှာဒီ therapy ဆိုပါတော့သူတို့ကနေပြီးတော့တသက်ဟိုဖြောပြင်မယ်ပေါ့နော်ဒီမျိုးတင်ဆက်မှုတသက်ပါဟိုထိုက်တော့ထိုက်တော့ဆိုနေကြပုံစံနေပဲ hip hop တွေပဲဆိုမှာပေါ့နော်အမေဟို EDM အချိန်ကတသက်ပါတယ်ဆိုတဲ့သဘောမျိုးပေါ့ဟုတ်ကဲခုပြည်သက်တွေကိုတင်ဆက်ပေးလာတဲ့စုံစုံလေးရှိပါပြီတော့နောက်ဆုံးတစ်ခုပဲကြံတော့ရပြဒီဟာကတော့ကန်တာယာ recreation center မှာဖွင့်လှစ်လိုက်တဲ့ Mega is Cine Plus ဖွင့်ပွဲအခမ်းအနားပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီ Mega is Cine Plus ဖွင့်ပွဲအခမ်းအနားမှာဆိုလို့ရှိရင်တော့ဒီ cinema ကိုဒီအနုပညာရှင်တွေကလည်းလာရောက်ပြီးတော့တက်ရောက်ချင်းမြင့်ခဲ့ကြတာတွေကိုလည်းပြည်သက်တွေမြင်တွေ့ရမှာပါဒီမှာဆိုလို့ရှိရင်ဒါနာမည်ချင်းနေတာတော့နေတိုးရဲ့ပြည်သက်တွေတော်တော်ကြီးကိုစုံလင်တယ်လို့ပြောလို့ရမယ်ဗျဒီတော့ဒါဒီခေါက်မှာဆိုလို့ရှိရင်ကန်တာယာ recreation center မှာပြုလုပ်ခဲ့တဲ့ Magar A Cine Plus ဖွင့်ပွဲအခမ်းအနားကမြင်ကွင်းတွေကိုခင်ရတနာဦးကနေပြောဆက်ပြီးတင်ဆက်ပေးတော့ပါအောင်မယ်ခင်ဗျအနုပညာချက်ပြည်သက်များအတွက်အားလည်းရက်တွေမှာရုပ်ရှင်ကြည့်တာဝါသနာပါတဲ့ပြည်သက်များအတွက် Magar is ရုပ်ရှင်ယုံတစ်ကြီးတယုံထွက်ပေါ်လာတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဖွင့်ပွဲအခမ်းအနားကိုတင်ဆက်ပေးကြမှာရှင်အခုရောက်ရှိနေတာကတော့မြောင်းကလာပါမြို့နယ်ကန်တာယာ Shopping Mall မှာရှိတဲ့ကန်တာယာရုပ်ရှင်ယုံတစ်ကြီးကိုရောက်ရှိနေပါဖြစ်ပါတယ်ရှင် Magar is ကဆိုရင်တော့အခုဆိုရင်ဖွင့်လှစ်ခဲ့တာ၄ချိန်မြောင်းရှိနေပါပြီဒါကြောင့်မို့ဒီနေ့ရဲ့အခမ်းအနားမှာဆိုရင် Magar is နဲ့ပတ်သက်တဲ့ရုပ်ရှင်ယုံနဲ့ပတ်သက်တဲ့အချက်လက်တွေနောက်ပြီးတော့ဒီနေ့ရဲ့ပတ်သက်တဲ့အခမ်းအနားတွေကိုပရိသတ်များအတွက်တင်ဆက်ပေးကြပါတယ်ပရိသတ်များအားလုံးကဆက်လက်ပြီးတော့ရှစ်အပီဘိုတာဖိတ်ခေါ်လိုက်ပါတယ်ရှင်မြောက်ကလာဟိုဘယ်လိုလဲနေမြေတဝိုက်မှာညီမတို့ပေါ့နော်ဒီ
ဈေးကွက်အသေးရှာဖွေတဲ့ပုံစံအနေနဲ့လည်းပါပါတယ်ဒီနောက်ပြောင်းဒီမြောက်ကလာရဲ့ပြည်သူလူထုကိုလည်းညီမတို့အနေနဲ့ဒီရုပ်ရှင်ဘောနော်အမျိုးစုံလေးနဲ့ရုပ်ရှင်တွေကိုပြသပေးခြင်းတို့လည်းပါပါတယ်အဲအကြောင်းအဲ့ဒီရွယ်ချက်နဲ့ဖွင့်ပြသွားတာပါဟုတ်ကြီးစုသူပြိဿအနေနဲ့ကြတော့ညီမအမားတို့ရှင်ညီမတို့ရှင်မှာကြတော့ဒီ 2D 3D ပေါ့နော်နောက်ပြောညီမကနောက်ပြောခါကျဒီပုံမကောင်းမွန်တဲ့ဘောနော်ဖော်ရည်ပြူငါတဲ့ service တွေနဲ့ဆောင်ရွက်နေပါတယ်ဟုတ်ကဲ့ကောင်းပါတယ်ဒီလိုမျိုးရုပ်ရှင်ုံတွေအများကြီးပေါ်လာတာဟိုတိုးလက်တွတ်တက်လာရပေါ့နော်အဲဒီမှာဆိုတော့ဒီမှာနိုင်ငံတကာနိုင်ငံသားတွေကောင်းပါတယ်ပြောဖို့ကောင်းပါတယ်နောက်ထပ်လည်းဒီထက်ယုံကြည်ယုံကောင်းတွေအများကြီးပေါ်ပေါက်လာပါစေလို့ဆုတောင်းပေးပါတယ်ရှင်ရုပ်ရှင်ရုံတွေများလာတော့အမှုပညာဒီဟိုအတွက်ရုပ်ရှင်လောကအတွက်အရန်ကောင်းတာပေါ့ဘာဖြစ်လို့ဆိုရုပ်ရှင်ရုံတွေကနည်းသေးရယ်လေနော်ဒီတနိုင်ငံလုံးတိုင်းနာနဲ့ကြည့်ရဆိုလို့ရှိရင်ရုပ်ရှင်များလာလေကို့အမှုပညာလောကအတွက်ကောင်းလာလေဆိုတော့အရန်ကောင်းပါလားဟုတ်ပြည်သူများအခုဆိုလို့ရှိရင်ကျွန်တော်တို့အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းစုံစုံလင်လင်တင်ဆက်ပြီးသွားပြီဆိုတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးတော့ဝေဖန်အကြံပြုစကားတွေပြောကြားစေလိုပါတယ်ဝေဖန်အကြံပြုစကားတွေပြောကြားခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/skyshow မှာဝင်ရောက်ပြီးတော့ပြည်သူတွေ comment ရေးသားပြီးတော့ဝေဖန်အကြံပြုစကားတွေပြောကြားလို့ရပါတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ page မှာပဲပြည်သူတွေအနေနဲ့ကိုမေးမြန်းခြင်းနဲ့အမှုပညာရှင်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းမေးမြန်းထားလို့ရပါတယ်ကျွန်တော်တို့ကတစ်ဆင့်ပြန်လဲပြီးတော့မေးမြန်းပေးသွားပါမယ်ဟုတ်ပါပြီဒီတော့ပရိသတ်တွေကိုလည်းကျွန်တော်တို့ဒီနုပညာမကောင်းငယ်စီစဉ်ကိုရောက်တဲ့နေရာကနေပြီးတော့ online ကနေပြီးတော့ကြည့်ရှုလို့ရနိုင်မယ့်နည်းလမ်းလေးကိုပြောပြချင်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်တော့ www.mrtv4.tv လို့ရိုက်နေပြီးတော့ပရိသတ်များမိုဘိုင်းဒေတာလေးဖွင့်လိုက်ပါရောက်တဲ့နေရာကနေပြီးတော့ online ကနေ live streaming ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ဒီတော့ပရိသတ်တွေအတွက်ကျွန်တော်တို့နှစ်ယောက်ကနေပြီးတော့စိတ်ဝင်စားစရာနုပညာရှောင်းဝန်းကတင်အကြောင်းအရာတွေကိုတင်ဆက်ပေးခဲ့ပြီးပြီဆိုတော့နှုတ်ဆက်မယ်ချိန်လေးတော့ရောက်လာခဲ့ပါပြီခင်ဗျာဒီတော့ထုံးစံတိုင်းလေးပဲကျွန်တော်နှုတ်ဆက်နေကြအတိုင်းပဲပရိသတ်များအားလုံးပဲတာယာလာပါတယ်ဒီနေ့ကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာကျွန်တော်တို့မနေ့ပြန်တွေ့ကြပါမယ်ကြံလာခဲ့ပါမယ်